မင်္ဂလာပါခင်ဗျာ ARD ကပတ်စင်တင်ဆက်နေတဲ့ Editor စကားဝိုင်းအစီအစဉ်ကနေကြိုဆိုလိုက်ပါတယ်ဒီတစ်ပတ်မှာတော့နခခကြာဆုံးမှုနဲ့မင်းအွန်လိုင်းအိမ်မက်ဆိုးဆိုတဲ့ကောင်းစဉ်နဲ့ကျွန်တော်တို့ဆွေးနွေးသုံးသပ်သွားကြမှာဖြစ်ပါတယ်ကျွန်တော်ကတော့ ARD မြန်မာပိုင်း Editor ကျော်ခပါကျွန်တော်နဲ့အတူတူဆွေးနွေးမဲ့သူကတော့ ARD ရဲ့ Editor ချုပ်ကိုအောင်စောဖြစ်ပါတယ်ကောင်းစောမင်္ဂလာပါမင်္ဂလာပါကိုကျော်ပါဟုတ်ခုလောလောဆယ်လာတနိုင်ငံလုံးစိတ်ဝင်စားနေတဲ့သတင်းကတော့မောင်တော်ရခိုင်ပြည်နယ်မြောက်ပိုင်းမောင်တော်မှာရှိတဲ့နခခကို AA ကနေတိုက်ပြီးတင်လိုက်တာပေါ့လေဆိုတော့ဒီသတင်းကလာပြည်သူလူထုအတွက်တော့ဝမ်းသာစရာသတင်းတစ်ပုဒ်ဖြစ်နေတာကိုကျွန်တော်တွေ့ရတယ်တစ်ချိန်တည်းမှာပဲတစ်ဖက်မှာလာဒီစစ်ကောင်စီအတွက်ကတော့တကယ်ကိုရလက်ဆိုတစ်ခုရင်ဆိုင်လိုက်ရတာလို့ပြောလို့ရတာပေါ့လေဆိုတော့ကျွန်တော်ဒီဟာနဲ့ပတ်သက်ပြီးတော့အရင်ဆုံးစဆွေးနွေးလိုက်ကြအောင်ဒီကတော့အကြောင်းအရာကောင်းပေါ့နော်။ဒီအကြောင်းအရာအပြင်တခြားမြန်မာပြည်သူတွေစိတ်ဝင်စားတဲ့သတင်းတစ်ပုဒ်လေးရှိတယ်။ပြီးခဲ့တဲ့ဘက်ကဆိုရင်ဆီးရီးယားသမရအာနာရှင်ကိုတိုင်းပြည်ကိုလူမျိုးကိုပြန်ပြီးတော့ gas အစိမ့်ငွေနဲ့တတ်ခဲ့တဲ့သူပေါ့လူပေါင်းသိန်းနဲ့ချီပြီးတတ်ခဲ့တဲ့သူပေါ့နော်။သူကသူ့ရဲ့အာနာရှင်အစိုးရပြုတ်ကျသွားတယ်ပြီးတော့ရုရှားကိုထွက်ပြေးသွားတယ်။အဲ့ဒီသတင်းကမြန်မာပြည်သူတွေကြားထဲမှာရောပြည်ပမှာနေတဲ့မြန်မာတွေကြားထဲမှာရောအကြီးအကျယ်ဆွေးနွေးရင်းခုန်ကြတဲ့ story တစ်ခုသတင်းတစ်ခုဖြစ်နေတာကိုကျွန်တော်တို့တွေ့ရတယ်။ဆိုတော့ဒါအစစ်အမြစ်တော့ကောင်းတာပါလဲဆိုတော့မြန်မာပြည်မှာရောဗိုလ်ချုပ်ကြီးမင်းအောင်လှိုင်ရဲ့စစ်ကောင်စီကဒီလိုမျိုးကံကြမ္မာမျိုးကိုကြုံနိုင်သလားဆိုတဲ့။ဒါကြောင့်လဲဆိုတော့ဗိုလ်ချုပ်ကြီးမင်းအောင်လှိုင်ကလည်းဒီအာဏာသိမ်းပြီးနောက်ကာလမှာဒီနေ့ဒီအချိန်အထိဆိုလို့ရှိရင်6000ကျော်ကိုသူတက်ဖြတ်ခဲ့တာတွေရှိတယ်။လားဒီပြည်သူလူထုတွေရဲ့အိုးအိမ်မျိုးမိရှုဖျက်ဆီးခဲ့တာတွေလားအစုလိုက်ပြုံလိုက်တက်ဖြတ်မှုတွေကျူးလွန်ထားတာရှိတယ်ဆိုတော့ဒီဟာတွေကချိတ်ဆက်စဉ်းစားလာကြတဲ့သဘောလို့ယူဆလို့ရ။ဟုတ်ကဲ့ဆိုတော့ဒါအပြင်အာဏာသိမ်းတဲ့အချိန်ကစပြီးတော့ဟလာမြန်မာနိုင်ငံအပြပုံဖြစ်ခဲ့ရတယ်ဆိုတဲ့ဟာအချက်လက်ရှိတာပေါ့နော်ဆိုတော့အာဏာရှင်အစိုးရတစ်ခုပြုတ်ကျတော့မယ်ဆိုရင်တော့အယမ်းမြန်နေဆိုတော့ကမ္ဘာမှာကျွန်တော်တို့တွေ့ခဲ့ရတယ်ရှေ့တောင်အာရှနိုင်ငံတွေမှာလည်းကျွန်တော်တို့ကြုံခဲ့ဘူးတယ်တွေ့ခဲ့ဘူးတယ်အခုအရှေ့လေဘက်မှာဆိုရင်ဆီးရီးယားပုံစံကိုကြည့်မယ်ဆိုရင်သူကလွန်ခဲ့တဲ့တစ်လလောက်ကသူ့အခြေအနေတည်ငြိမ်တယ်လို့ထင်ရတော့လဲပဲတကယ်မှာသူပြိုပြီဆိုရင်တော့နေချင်းညချင်းဆိုလို့ပြိုတာပေါ့နော်ဒါဟာကျွန်တော်တို့အားလုံးရဲ့သင်ခန်းစာတစ်ခုလို့ပြောလို့ရပါတယ်အချိန်တည်းမှာပဲအခုမောင်းတော့မှာစစ်ရှုံးနေတဲ့အချိန်မှာနေပြည်တော်မှာမေမျိုးမှာသူသဖြင့်နေပြည်တော်မှာရှိတဲ့အာကာသပွဲတော်မှာဟလာဗိုလ်ချုပ်ကြီးမင်းအောင်လှိုင်တက်ပြီးစကားပြောတယ်အချိန်တွေတည်ငြိမ်နေပါတယ်ငြိမ်းချမ်းနေပါတယ်ဆိုတော့သူတက်ပြောတယ်တက်ပြောတဲ့အချိန်မှာပဲဘေးနားမှာရှိတဲ့သူ့ရဲ့လုံခြုံရေးတက်ကလည်းဟလာယာနဲ့ချီပြီးစောင့်ကြပ်ပေးနေကြရတယ်ဆိုတော့ဒါကျွန်တော်တို့ကြားထဲမှာတော့ကျွန်တော်တို့ဒီပြည်သူတွေကြားထဲမှာဒါပွဲကြိုက်မောင်ပေါ့ပွဲကြိုက်ခင်ပေါ့ပွဲတက်တာမပြတ်ဘူးဒါပေမဲ့သူ့ရဲ့တက်ကဟိုမှာတော့ပြတ်နေပြီတက်ကရှုံးနေတယ်လက်နဲ့ကိုအပြိုင်ဆိုင်ချနေတယ်ဆိုတော့အသံတွေကိုကျွန်တော်တို့ကြားနေရတာပေါ့နော်နောက်ပြီးတော့ရခိုင်တစ်ခုတည်းမဟုတ်ဘဲနဲ့တစ်ချိန်နဲ့ထူးခြားတာကတော့ဒီခုကချင်ရောချင်းရောပြီးကရင်မှာတိုက်ပွဲတွေပြန်ဖြစ်ပြီးဒီနေရာတွေပြန်သိမ်းတာကိုကျွန်တော်တို့တွေ့ရတာပေါ့နော်ဒါတွေကပြည်သူတွေအတွက်ကောမြန်မာအရေးကိုစိတ်ဝင်စားစောင့်ကြည့်တွေသူတွေကြားထဲမှာရောစိတ်ဝင်စားရကောင်းတဲ့သတင်းတွေဖြစ်နေတယ်လို့ကျွန်တော်တို့ပြောချင်ပါတယ်ချိန်ထဲမှာပဲကျွန်တော်ကိုကျော်ကမေးသွားသလိုပဲဒီရခိုင်မှာမောင်းတော့မှာဖြစ်နေတဲ့နောက်ဆုံးပိတ်စစ်ရေးအခြေအနေကိုနည်းနည်းရှင်းပြလို့ရမှာမသိဘူးဟုတ်ကဲ့ခုနကကွန်ဇော်ပြောသလိုပေါ့နော်ရခိုင်မှာအခြေအနေကတော့တေပြောက်ကြဆုံးနေများတယ်ပေါ့ဒီချိန်မှာခုဒီဝေဖန်တန်တွေထွက်လာတာဆိုတဲမှာတောင်မှပဲလားဒီရှေ့တန်းမှာရဲဘော်တွေတည်နေတဲ့ချိန်မှာခေါင်းဆောင်ကလက်ခုပ်တီးမပြတ်ဘူးဆိုတဲ့အတန်တွေထွက်နေရပေါ့ဘာကြောင့်လဲဆိုတော့မောင်းတော်မှာနခခကြဆုံးတာတော်တော်လေးကိုကြီးကျယ်ဖြစ်သွားတာပေါ့ဘာကြောင့်လဲဆိုတော့ဒီနှစ်နိုင်ငံနယ်စပ်မှာအရေးပါတဲ့စစ်စခန်းကြီးလည်းဖြစ်တယ်ဒီဘူးသီးတောင်ဘက်ကနေပြီးတော့အသိမ်းခံရတဲ့အချိန်မှာထွက်ပြေးလာတဲ့ဒီမွတ်စလင်တပ်တွေလာဒီမွတ်စလင်ပြူစောတိတပ်တွေနဲ့ဒီစစ်ကောင်စီတပ်တွေအကုန်လုံးပေါင်းပြီးဒီထဲမှာထိုင်လာတာဒီနေရာကို AA ကနေ55ရက်အတွင်းမှာဒီဖြိုလိုက်နိုင်တာခြေမုံလိုက်နိုင်တာဖြစ်တယ်ပေါ့လေဆိုတော့ဒီခြေမုံနဲ့တိုက်ပွဲမှာဒီမွတ်စလင်တပ်တွေဖြစ်တဲ့ ARSA တို့ ARA တို့ RSO တို့အပါဝင်ပေါ့လေဒီမွတ်စလင်ပြူစောတိတွေပါတယ်စစ်ကောင်စီတပ်တွေထောင်ထဲချီပြီးတော့ပါတယ်ပေါ့နော်အဲ့ဒီအပြင်ကိုလှဒီအမှတ်15စစ်စင်နဲ့ကုကဲမှုဌာနချုပ်ရဲ့ဒီကုကဲမှုဗိုလ်မှူးချုပ်သူရင်ထွန်းကိုလည်းအရှင်လက်ဖမ်းမိတာပေါ့နော်သူ့ကြောင့်လည်းစိတ်ဝင်စားဖို့ကောင်းပါတယ်ဘာကြောင့်လဲဆိုတော့သူကမန္တလေးမှာလွန်ခဲ့တဲ့ထိုင်တော့အာနာသိမ်းပြီးတဲ့နောက်မှာထိုင်တဲ့အခါမှာသူ့ဘက်ကလုတ်ခဲ့တာတွေလူကင်းချုံမှုတွေလုတ်ခဲ့တာတွေပြည်သူတို့ချမ်းဖက်
တက်ဖြတ်ခဲ့တဲ့ဟာတွေပေါ့နော်အဲ့ဒါတွေကလည်းအခုဆိုရင်AA ကနေပြီးတော့သူ့ကိုဖန်ဆီးထားပြီးဖြစ်တဲ့အတွက်ကြောင့်ဒီကိစ္စနဲ့ပတ်သက်ပြီးတော့လည်းကြားနာစစ်ဆေးမှုတွေစက်တိုက်ဖြစ်တော်မယ်လို့ကျွန်တော်တို့ခံမှန်းလို့ကြာခင်မှာဒီသူ့ရဲ့စစ်ဆေးမှုတွေစစ်ဆေးချက်တွေတောင်ထွက်လာမဲ့သဘောရှိတယ်လို့သုံးသပ်လို့ရတာပေါ့ဆိုတော့ခုနပြောသွားတဲ့အထက်မှာ Rohingya ပြူစောတိဆိုတာကျွန်တော်ကြားလိုက်တယ်ဆိုတော့အဲ့ဒါလေးနည်းနည်းရှင်းပြပါ Rohingya ပြူစောတိတက်တွေကတော့စစ်တပ်ကနေပြီးတော့ပြည်သူစစ်တရံနဲ့ဒီစစ်တင်နန်းပေးထားတဲ့အုပ်စုတွေလို့ပြောလို့ရပါဘောနော်ဒီသူတို့အုပ်စုတွေထောင်နဲ့ချီပြီးတော့ရှိတယ်ဒီစစ်စင်မှာလည်းသူတို့ကအဓိကစစ်တပ်နဲ့ပူးပေါင်းပြီးတော့ပါဝင်တာရှိတယ်သူတွေမကဘဲနဲ့ခုနပြောခဲ့တဲ့လူမျိုး RSO တို့ ARSA တို့ ARA တို့လို့ဒီမွတ်စလင်တက်တွေလည်းပါတယ်ပေါ့နော်အခုကတော့ဒီတက်တွေကိုဒီ AA ကနေပြီးတော့လိုက်ပြီးတော့ရှင်းလင်းနေတဲ့အခြေအနေကိုရှိတာပေါ့ရှင်းလင်းချင်းမုံနေတဲ့အခြေအနေပေါ့နော် AA ရထုတ်ပြန်ချက်အရဆိုလို့ရှိရင်လားဒီဗိုလ်မှူးချုပ်သူရင်ထွန်းကိုဒီဘင်္ဂလားဒေ့ရှ်ဘက်ကိုကဲထုတ်သွားဖို့ကြိုးစားတာလည်းဒီမွတ်စလင်တက်တွေဆိုပြီးတော့တောင်မှပြောတာရှိတယ်ဆိုတော့အခုမောင်တော်ကြာသွားတာဗကြိုကြီးမင်းအောင်လိုင်းအတွက်ကတော့အိမ်မက်ဆိုးတစ်ခုလို့ပြောလို့ရတာပေါ့နော်ဟုတ်ကဲ့ပြောချင်တာပါလဲဆိုတော့လေချောင်းနဲ့တိုက်ခိုက်ခဲ့တော်လဲပဲနောက်ဆုံးပြီးတော့နောက်ဆုံးပိတ်မှာတော့နောက်ဆုံးအချိန်မှာတော့မောင်တော်ကြာသွားတာကိုကျွန်တော်တို့တွေ့ရတယ်ပေါ့နော်ဆိုတော့ဒါကြောင့်လည်းအခုဆိုရင်မောင်တော်ကြာပြီးနောက်ပိုင်းမှာစစ်တပ်ဘက်ကနေပြီးတော့စစ်ကောင်စီဘက်ကနေပြီးတော့ရေးနေတဲ့ Telegram channel မှာဆိုရင်လည်းဒီတက်ထဲအတန်တွေတက်ထဲအရာရှိတွေရဲ့အတန်တွေကိုကျွန်တော်တို့ပို့ပြီးကြားလာတယ်ဒီမကြည်မချမ်းဖြစ်တဲ့ကိစ္စတွေမကြည်မနဲ့ဖြစ်တဲ့ကိစ္စတွေစစ်ကောင်စီခေါင်းဆောင်ကိုထွက်ပေးဖို့တောင်းဆိုတာတွေပေါ့နော်ဆိုတော့ Telegram ကနေပြီးတော့ပြောင်းလဲပြီးတော့စစ်ကောင်စီကိုပြစ်နေတယ်လို့ပြောလို့ရပါတယ်ကျွန်တော်တို့အခုထင်သာမြင်သာရှိနေတဲ့ဟာတွေကတော့လာဒီ Facebook နဲ့လူမှုကွန်ရက်တွေပေါ်မှာတင်တက်အမာခံထောက်ခံသူတွေကိုနိုင်ကဒီစစ်ကောင်းဆောင်ပြန်ပြီးတော့နှုတ်ထွက်ဖို့ဆိုပြီးတော့ဝေဖန်နေတာတွေကိုကျွန်တော်တို့တွေ့ရတယ်။သူသဖြင့်တော့ဒီနာခခဒီကျသွားတဲ့အခြေအနေတွေလာနာခခမတိုင်ခင်တော့ဆိုလို့ရှိရင်လည်းရှမ်းမြောက်ဒီ2019စစ်စင်ရေးမှာရမခအရှင်းမြောက်တိုင်းစစ်ဌာနချုပ်ကျသွားတယ်။ဆိုတော့ဒီနေ့နှစ်ခုမှာတော်တော်လေးကိုအတန်ထွက်လာတာတွေ့ရတယ်။အခုဒီအချိန်မှာဆိုလဲသူကပွဲတက်နေတယ်လာဒီတက်တွေကြာဆုံးနေတဲ့အချိန်မှာပွဲတက်နေတယ်ဒီလက်ခုပ်တီးနေတယ်ဆိုပြီးတော့ဝေဖန်ကြတာပေါ့လေဒီဟာတွေမကသေးပဲနဲ့ဒီစစ်မှုထမ်းဟောင်းတွေကိုနိုင်ကိုကလည်းဝေဖန်နေတာရှိတယ်အခုတက်ထဲမှာလည်းလာဝေဖန်နေတယ်ဆိုတဲ့အတန်တွေကိုကျွန်တော်တို့ကြားရတာပေါ့လေအဓိကတော့ဒီသူ့ကိုနှုတ်ထွက်ပေးဖို့ဆိုတဲ့ဟာကိုပြောနေကြတာပေါ့စစ်ကောင်စီကောင်းဆောင်ထွက်ပေးတဲ့နေဆိုတဲ့အတန်လေးပေါ့နော်အခုပြန်ပြီးတော့ညံလာတော့တွေ့ရအထူးသဖြင့်မောင်းတော့ကြပြီးတဲ့နောက်ပိုင်းမှာတော့ဆိုတော့မောင်းတော့လည်းကြာသွားပြီအမ်းပေါ့နော်ဆိုတော့နပခပေါ့နပခကြာသွားမလားဆိုတော့ပေါ့အခြေမြေးကြာသွားနိုင်တယ်ဆိုတော့ခံမှန်းချက်တွေလည်းအခုထွက်လာတာကိုကျွန်တော်တို့တွေ့ရတယ်ပေါ့နော်ဆိုတော့တက်ပြက်နေပြီလားဆိုတဲ့ကိစ္စပဲထင်ပါတယ်အဲ့တော့အဲ့ဒီအခါမှာဖွဲ့စည်းတစ်ခုမှာခေါင်းဆောင်ရဲ့မဟာဗျူဟာရှိတဲ့စွမ်းရည်ရှိတဲ့ခေါင်းဆောင်မှုရှိရလားမရှိတော့ဘူးလားဆိုတဲ့သုံးသက်ချက်တွေထွက်လာတဲ့အပြင်ဒီအောက်ခြေမှာရှိတဲ့ဗျူဟာမှုတွေရဲ့စင်ကဲဟလာလှုပ်ဆောင်မှုတွေအမိန်ပေးလှုပ်ဆောင်မှုတွေကုတ်ကဲမှုတွေမှာရင်းနေပြီလို့လည်းပြောလို့ရတယ်ဆိုတဲ့သုံးသက်ချက်တွေလည်းတွေ့ရပါတယ်အဲ့ဒါတွေလည်းတွေ့ရတယ်ပေါ့နော်နောက်တစ်ခုကတော့ well to fight well to defend တိုက်ရဲခတ်ရဲတဲ့စိတ်ခုခံရဲတဲ့စိတ်ဒါတွေကပျောက်ကွယ်နေရတယ်ကျွန်တော်တွေ့ရတယ်ဆိုတော့ငါတို့ကဘာအတွက်တိုက်ပေးနေရတာလဲဘယ်သူအတွက်တိုက်ပေးနေရလဲတိုင်းပြည်နဲ့လူမျိုးအတွက်လားဆိုတော့မိကုန်းတွေလည်းကျွန်တော်တို့ထွက်လာတာကျွန်တော်တို့တွေ့ရတယ်ဆိုတော့အဓိကမဟာဗျူဟာကုတ်ကဲမှုတွေမှားနေတယ်လို့သုံးသပ်ကြတာကျွန်တော်တို့တွေ့ရတယ်နောက်ဆုံးတစ်ချက်ကတော့ဗာလဲဆိုတော့ဒီစစ်ကောင်စီပေါ်မှာမြန်မာစစ်တပ်ပေါ်မှာလူတို့ရဲ့ထောက်ခံမှုမရှိတဲ့ပြဿနာလို့အဓိကပဲရဲဘော်ရဲမဲ့စိတ်မရှိတာဒီခေါင်းဆောင်တွေကနေပြီးတော့အရာရှိအလက်ပိုင်းထိအကျင့်ပြတ်ချစားနေကြတာတွေအဲ့ဒါတွေကလည်းဒီစစ်တပ်ထဲမှာအကြီးအကျယ်ရိုက်ခတ်မှုတွေရှိနေတယ်စစ်တိုက်ခြင်းစိတ်ခုခံခြင်းစိတ်မရှိတော့ဘူးလို့ပြောလို့ရတာပေါ့နော်ကြုံကြီးမရောက်လိုက်ထွက်သွားမလားထွက်တင်လားဆိုတာလည်းအတိုက်ခံတွေကတောင်းဆိုနေကြတာရှိတယ်ဒါပေမဲ့ပြန်ပြီးတော့တွေးမယ်ပြောင်းပြန်တွေးမယ်ဆိုရင်တော့ဘိုးချုပ်ကြီးမရောက်နိုင်ရှိလို့ပဲဒီတက်ကပြက်နေတာသူခေါင်းဆောင်မှုကြောင့်ပဲစစ်တပ်ကပြက်နေတာအဲ့တော့ဒီဘက်ကအတိုက်ခံဆိုတဲ့သူတွေကသူ့ကိုတကယ်ထွက်စေခြင်းသလားဆိုတာမေးခွန်းတစ်ခုဖြစ်နေလို့ပြောလို့ရပြီးမှာဟုတ်တယ်မအဲ့တော့ခုနကကျွန်တော်က well to fight well to defend ဆိုတော့ကျွန်တော်ပြောတယ်ဒါပေမဲ့အခုပြန်ကြည့်တဲ့အခါကျတော့ AA လို့ဟာလာရခိုင်တက်မှာသူတို့မှာ well to fight ဆိုတာသူတို့မှာရှိတယ်ဟာလာသူတိုက်ချင်ခတ်ချင်စိတ်ရှိတယ်ဘာကြောင့်လဲဆိုသူတို့လည်းဒီရခိုင်ပြည်သူပြည်သားတွေကသူတို့ကိုအကြီးကျယ်အခုချိန်ကြီး
ထောက်ခံနေတာကိုကျွန်တော်တွေ့ရတယ်မြန်မာစစ်တပ်ပေါ်မှာတော့မရှိတော့ဘူးပေါ့နော်အဲ့တော့မကြသေးခင်ကပဲမြေမျိုးမှာလုတ်ခဲ့တဲ့စစ်အရာရှိတွေရဲ့တင်နန်းစင်းပွဲတစ်ခုမှာဗိုလ်ချုပ်ကြီးမင်းအောင်လှိုင်ပြောခဲ့တာရှိတယ်အဲ့ဒါပါလဲဆိုတော့ခေါင်းဆောင်မှုအရေးချင်းရှိရမယ်အဲ့ဒါလေ့ကျင့်ယူလို့ရတယ်စစ်ခေါင်းဆောင်တွေအနေနဲ့လည်းလက်ယုံရည်နှလုံးရည်လက်ယုံရည်နှလုံးရည်ပြည့်ဝဖို့လိုတယ်ပေါ့နော်အဲ့တော့မိမိဥဆောင်တဲ့အဖွဲ့အစည်းရဲ့လုံခြုံရေးစီးပွားရေးလူမှုရေးကျန်းမာရေးပညာရေးစတဲ့လူတွေစတဲ့တတချောင်းကြီးမှုတွေအုပ်ချုပ်မှုတွေကိုလည်းစွန့်ရည်ပြည့်အောင်လုပ်ရမယ်ဆိုပြီးသူကအကြီးကျယ်ထည့်ပြောသွားတာတွေ့ရတယ်အဲ့သူပြောနေရတွေကဒီနေ့မြန်မာပြည်မှာဖြစ်နေတာနဲ့အတော်ကိုပြောင်းပြန်ဖြစ်နေတယ်ကင်းကွာနေတာကိုလည်းကျွန်တော်တို့တွေ့ရတာပေါ့နော်မောင်တော်မှာဆိုလို့ရှိရင်လည်းဒါမျက်မြင်ကိုတွေ့အခြေအနေတွေဖြစ်လာတာပေါ့လေအဓိကတော့သူ့ရဲ့တက်ကိုဒီထောက်ပံ့ရေးတွေမပေးနိုင်ဘူးရိတ်ခါလက်နက်တွေကိုကောင်းကောင်းထောက်ပံ့ရေးမပေးနိုင်တော့ဘူးအေအေရဲ့ဒီဖြတ်တောက်စစ်စင်ရေးတွေအောက်မှာဒီနောက်ဆုံးပိတ်တော့ကြာရှုံးသွားတဲ့အခြေအနေတွေဖြစ်တာပေါ့သူ့တက်ကိုတော့သူမကြည့်နိုင်ဘူးစေကူမပေးနိုင်ဘူးလာကဲမထုတ်နိုင်တော့ဘူးအဲ့ဒီဟိုရိတ်ခါလက်နက်ဒါတွေလုံးဝပံ့ပိုးမပေးနိုင်ဘူးစစ်ကူလည်းမလာနိုင်ဘူးအဲ့လိုအခြေအနေတွေဖြစ်ခဲ့တာတော့မြင်ခဲ့ရဟုတ်တယ်အဲ့တော့ဆက်ပြောချင်တယ်အဲ့ဒီတင်နန်းစင်းပွဲမှာပဲစွမ်းရည်3ရက်စီရေးစွမ်းရည်အုပ်ချုပ်ရေးစွမ်းရည်ပြီးတော့စီဝရေးစွမ်းရည်အဲ့ဒါတွေပြည့်စုံရမယ်လို့ပြောသွားတယ်ဒါပေမဲ့လက်တွေ့မှာဒီနေ့ဘာတွေဖြစ်နေလဲဆိုတော့ကျွန်တော်တို့ကမြင်ရတာပေါ့နော်ဒါကြောင့်လည်းကျွန်တော်ထင်တာတော့စီးရီးယားလိုမျိုးမြန်မာဖြစ်လာမလားဆိုတဲ့ speculation တွေတွေးတာတွေတွေးတာတွေပေါ့နော်အဲ့ဒါလေသံတွေက social media မှာတက်လာတယ်လို့ကျွန်တော်တို့တွေ့ရတာပေါ့ဆိုတော့ဗိုလ်ချုပ်ကြီးမင်းအောင်လှိုင်ကရေချင်းမပြည့်ဝတဲ့အေးချင်းမပြည့်မီတဲ့ခေါင်းဆောင်တယောက်ဆိုတာကျွန်တော်ထင်တယ်ထင်းထင်းပေါ်နေလို့ကျွန်တော်ထင်ပါတယ်ဟုတ်ကဲ့ကိုယ်ဆိုကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ကိုကျော်ကဆိုတော့အခုလောလောဆယ်ခုနဟိုဟာထဲမှာပြောခဲ့တယ်လို့မျိုးပေါ့ဒီအစပိုင်းမှာပြောခဲ့တယ်လို့မျိုးပေါ့အားလုံးစိတ်ဝင်စားနေကြတာတော့အားဆက်ပြီးရင်ဘုံမှုကြီးမင်းအောင်နိုင်လားဆိုပြီးတော့အခုကတော်တော်များများဖြစ်စေချင်နေကြတာပေါ့ဒီပုံဖြစ်စေချင်နေကြတော့အားဆက်ပြီးရင်မင်းအောင်နိုင်လားဆိုပြီးတော့ရေကုန်ထုတ်နေကြတာလေရုပ်ချင်းတော့မစင်ဘူးနော်ရုပ်ချင်းမတူညီဒါပေမဲ့ညီကိုလို့ပြောလို့ရတယ်ရုပ်ချင်းမစင်တော့လည်းညီကိုလို့ပြောလို့ရတာပေါ့အစကညီလာပေါ့ဒါပေမဲ့ကျော်ခါကိုစိတ်ဝင်စားတာမဟုတ်ဘူးဘိုလ်ချုပ်ကြီးမင်းအောင်လှိုင်ပြောသွားတာရှိတယ်မီဒီယာတွေကိုပြောသွားတာအဲ့မှာနိုင်ငံကြီးတွေကနေမွေးထားတဲ့မီဒီယာတွေလက်ကင်တုပ်တွေရှိတယ် AR တွေကဘယ်ထဲမှာပါလဲပေါ့ဘယ်သူမွေးထားတဲ့မီဒီယာတွေရှိနေတယ်လဲအဲ့ဒါပို့ပြီးတော့စိတ်ဝင်စားမှာအဆက်ကတော့သွားမှာအဆက်ကတော့သွားပြီပေါ့အဲ့တော့ကျွန်တော်ပို့စိတ်ဝင်စားတာအဆက်ကရုရှားသွားရင်မင်းအောင်လည်းပြေးပြီဆိုသူဘယ်ကိုပြေးမလဲအဲ့ဒါပဲစိတ်ဝင်စားတရုတ်ကိုပြေးမှာလားရုရှားကိုပြေးလားဘယ်လာရုစ်ကိုသွားမှာလားဘယ်လာရုစ်မှာအိမ်ဝယ်ထားပြီးတော့ rumors တွေထွက်နေတယ်